ကြီးဆရာကြီးမောင်ညိုဝင်းအသက်83နှစ်6ရက်3လ2023တနင်္လာနေ့နနေ့တနင်္လာ5မိနစ်မှာ96ပါးယောဂနဲ့ကွယ်လွန်နှိပ်စက်ရောက်တော့တယ်။ကျဉ်ညာရစ်တဲ့ယုတ်ကလကိုကွယ်လွန်သူရဲ့ဆန္ဒအတိုင်းကွယ်လွန်တဲ့နေ့မှာပဲရေဝေးတုတ်တံကိုပို့ဆောင်မိကျူခဲ့ပါတယ်ဒီစာရေးမောင်ညိုဝင်းရဲ့နောက်ဆုံးခရီးကိုမိသားစုဝင်များစာနေစင်းများပကြီးဆရာများကဗျာဆရာများတပည့်တပန်းများမိတ်ဆွေပေါင်းသင်းများရဲဘော်ရဲဘက်များကလိုက်လံပို့ဆောင်နှုတ်ဆက်ကာဝရပြုခဲ့ကြပါရောင်နိုင်ဒေသကြီးတကုံမြို့တင်မြောက်ပိုင်းမြို့နယ်52ရပ်ကွက်ရွှေရင်းမာလန်အမှတ်922နေပကြီးဥပရင်ကလေးဒေါ်အေးတို့ရဲ့သားဦးမြလေးဒေါ်အေးကြည်တို့ရဲ့တမက်ဒေါ်ခင်တောင်းရဲ့ခြေလှစသောခင်မွန်းဦးဝင်းနိုင်ဦးဒေါ်ထေးထေးငိမ်းဒေါ်စန္ဒာဇော်ဝင်းဦးနေမျိုးဝနဒေါ်ခင်ဝင်းကြီးဦးဇော်ဝင်းနိုင်ဒေါ်လှလန့်တွင်ဥတီဟာဝင်းဒေါ်ဆန်းဆန်းတီဥဆံမြင့်ဒေါ်ဝင်းပပဥသက်ထွေးနေဒေါ်နီတာဝင်းတို့ရဲ့ဖခင်ညီ၁၁ယောက်မြင့်၆ယောက်တို့ရဲ့အဖိုးဖြစ်ပါတယ်ပကြီးဆရာကြီးမောင်ညိုဝင်းကို1942ခုနှစ်မှာမွေးဖွားခဲ့ပါတယ်မန္တလေးမှာမွေးတဲ့မန္တလေးသားဖြစ်ပါတယ်မွေးချင်းမောင်နှံ2ယောက်ရှိပါတယ်ဖခင်ဖြစ်သူပကြီးဆရာကြီးဥပရင်ကလေးကမြမပကြီးလမ်းကြောင်းမှာ impressionist ကြောကြားလာတဲ့ပကြီးဆရာကြီးဖြစ်ပါတယ်1952ခုနှစ်မှာရန်ကုန်ကိုပြောင်းရွှေ့လာကြတယ်လို့သိရပါတယ်ပကြီးဆရာကြီးမောင်ညိုဝင်းရဲ့ဆန္ဒအတိုင်းသူကွယ်လွန်လို့ရှိရင်အာချက်ချင်းတကြိုပါလို့မှာကြချက်အတိုင်းမိသားစုများကကွယ်လွန်သူရဲ့ဆန္ဒအတိုင်းချက်ချင်းမိကျူပြီးခဲ့ကြပါပကြီးဆရာကြီးမောင်ညိုဝင်းဝင်လို့နာဟာအနုပညာလောကအတွက်ပကြီးလောကအတွက်ဆုံးရှုံးမှုတရဖြစ်ပါလေ။ဆရာပကြီးမောင်ညိုဝင်းကောင်းရသူကြီးလာပါစေ
ဇေနေငါ့ကိုတက်တာအောင်ကျင်းတာလားမကောင်ငါနင်းသားသားလေးသွားခြင်းလို့ဆိုရင်အင်တိုင်းဖြစ်ရင်မဆန္ဒအတိုင်းမင်းလုပ်ပြပါနော်ဟုတ်ကဲ့အင်တိုင်းဖြစ်ရင်ဟုတ်ကဲ့ပါကာဗျူလို့ရင်ခုံးကြီးပါတဲ့ငုံကျင်ကြီးကဒီပေါ်မှာဟုတ်ကဲ့အခုကောင်းနေပြီမဲ့သူကြာနာတယ်ဆိုရင်သူကအဲ့ဘုရားစီလေးနဲ့လာခြင်း တကယ်လို့ကောင်းသွားရင်တော့ဘာပြောကောင်းအမှန်ဟုတ်မှန်တိုင်းမင်းကျင်ကြတာ